အနေရပေါ့သူကအနေရပေါ့သူကတကွင်းလုံးကိုသူကအပေါ်အောက်ကိုချိတ်ဆက်ပြီးရကစားသမားတယောက်နင့်နာသွားတော့အတင်းတော်တော်လေးအနေသွားပေါ့နော်ခုချိန်မှာတော့ ARU United အတင်းကတော့အတင်းရဲ့ support မှုရောဟိုအင်အားဖြည့်ထားတဲ့ပိုင်းရောပေါ့နော်ဒီဒုတိယအကြော့မှာလားအတင်းမာတဲ့အတင်းပေါ့နော်အတင်းမာတဲ့အတင်းပေါ့ support မှုကောင်းတဲ့အတင်းလို့ယူဆတော့နော်အဲ့တော့ဘာဖြစ်ကိုကလည်းကိုရဲ့ကစားသမားတွေတော့ကိုကတော့စည်စည်လုံးလုံးလေးနဲ့အဲ့ဒီကတော့စီလုံးမှုပါပဲစီလုံးမှုနဲ့တို့တို့ရဲ့နိုင်လို့စိတ်လေးပေါ့နော်အဲ့ဒီကိုတဲ့အားတယ်ဆိုမဲ့လည်းဟိုဘောလုံးကတော့အဖြေမှာအမျိုးမျိုးပြောင်းလဲနိုင်တဲ့အတွက်ကိုတို့ပဲကိုကြိုးစားဖို့အတွက်ပဲအားထက်ထားပါ